သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရာ1368ပြည့်နှစ်ဥရုခိမန္တာနှွေဥရုနှွေကာလနေုံလာပြီကျော်17ရက်2008ခုနှစ်6လပိုင်း6လအနည်း29ရက်နေ့နေ့လယ်မှာရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောင်ဝင်ချောင်းကြီးရွာဓမ္မဒုတာဇေလုံဝန်တော်ရစေကိနာရမအကြောင်းတိုက်ကြီးအတွင်ဆင်းရင်ချင်းပါတဲ့မညာအိတ်သုံးရက်တရားစခန်းမှာဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုကြကျေးဇူးတော်ရှင်တောင်းဆုံဓမ္မဒုတာဆရာတော်ဘုရားကြီးရဲ့အဆုံးအမတွေကိုခံယူပြီးတော့တရားအလုံးအထုတဲ့ယောဂီတွေအတွက်နိဗ္ဗာန်ရောက်ဖို့နိဗ္ဗာန်မရောက်ပြီးစัจ java လေလောကီချမ်းသာတွေကိုအသိဉာဏ်ရှိရှိသတိရှိရှိနဲ့ပြည့်ပြည့်စုံစုံဆန်းဆန်းခံစားနိုင်ဖို့အဓိကရည်ရွယ်ချက်ကတော့နိဗ္ဗာန်ရောက်ဖို့အတွက်ဟောပြီးတဲ့တရားဓမ္မတပင်ပေါ့လေတရားတွေဟောခဲ့တာဒါဆိုရင်ကိုယ်ပွဲမြောက်ရှိသွားပြီဒီတရားစကားမှာဘုရားကိုကြည်ညိုပါတရားကိုကြည်ညိုပါသံဃာကိုကြည်ညိုပါဘုရားတရားသံဃာကိုကြည်ညိုတဲ့စိတ်နဲ့ဟောကြနာကြရအောင်လို့အမင်းပြောတယ်တို့များပြောတဲ့ဇာတ်ကားကိုတို့ကသာတံပိုးထားပြီးမြင်ကျန်တဲ့သူတွေကတံပိုးထားနေမှာထားမှာဘာဖြစ်လို့လဲဆိုတော့ဥပမာနဲ့ပြောရင်ဘုရားရှင်ကိုယ်တော်မြတ်ဒီပြောတဲ့ဇာတ်ကားကိုဘယ်သူတွေဘလောက်တံပိုးထားတာဘုရားလောက်တော့တံပိုးမထားဘုရားရှင်ကိုယ်တော်မြတ်ဒီဇာတ်ကားတစ်ခွန်းပေါ်ထွက်လာဖို့ရအတွက်လေးသိင့်ချီနဲ့ကဘာတသိအချိန်ကြီးရင်းနှီးခဲ့ရအသက်တွေရင်းနှီးခဲ့ရခန္ဓာကိုယ်ရည်ရင်းနှီးခဲ့ရအတွေ့အကြုံပေါင်းမြောင်များစွာအတွေ့အနစ်နာတွေအများကြီးခံခဲ့ရတရားစကားတစ်ခွန်းတစ်ခွန်းထွက်ဖို့ဆိုတော့မလွယ်ပါဘူးဒါပေမဲ့ကိုယ်တွေ့ကြုံလို့ကိုယ်တွေ့ပြောတဲ့ဖခင်ရဲ့စကားကိုဖခင်တော့ဘယ်သူမှမကြည်ညိုဖခင်တရားကိုဖခင်တော့ဘယ်သူမှမကြည်ညိုတို့များလေးပဲအဲ့လိုမျိုးမကြည်ညိုတဲ့အထက်မပါအောင်ဖခင်တရားစကားကိုကြည်ညိုအောင်ကျင်းနေအောင်လို့တန်ဆွမ်းသမျှကြိုးစားမယ်ဆိုတော့စိတ်မွေးတယ်။ဒါနမကုနဲ့နီးစပ်တဲ့သူတွေကိုလည်းဖခင်ကြည်ညိုပါ။တရားကြည်ညိုပါ၊သံဃာကြည်ညိုပါလို့ပြောတာ။ဒါပေမဲ့လို့ကြည်ညိုတာတအားနေပါ။တပိတော့လည်းတအားကြည်ညိုတယ်ဆိုရင်လည်းကြည်ညိုပုံလွှဲရင်လွှဲနေမယ်။ဖခင်ဘာလို့ကြည်ညိုခိုင်းတာလဲဆိုတရားဘာလို့ကြည်ညိုခိုင်းတာလဲတန်ခါကိုဘာလို့ကြည်ညိုခိုင်းတာလဲဆိုဘုရားတရားတန်ခါလောက်လောကမှာလေးစားစရာမရှိဆိုပါစို့လေးစားတဲ့စကားလုံးနဲ့ပြောတာဘုရားကြည်ညိုတဲ့သူကိုသူများလေးစားတယ်ဘုရားလောက်လောကမှာကြည်ညိုစရာကောင်းတဲ့ပုဂ္ဂိုလ်မရှိဘူးကြည်ညိုစရာကောင်းတဲ့ပုဂ္ဂိုလ်ကိုကြည်ညိုရင်ကိုယ်အကြည်ညိုခံရတယ်ဖယားလို့လေးစားတိုက်တဲ့ပုံကိုကြီးကိုကိုကြည်ညိုရင်ကိုကိုလေးစားတိုက်ခံရတယ်။တရားနဲ့ဒီတိုင်းနဲ့တန်ခါနဲ့ဒီတိုင်းဖယားကိုအဓိကထားပြီးပြောပြီးမှလောကမှာဖယားလောက်ချမ်းသာတဲ့ပုံကမရှိဘူး။ဖယားလောက်ဘုန်းကြီးတဲ့ပုံကမရှိဘူး။ဖယားလောက်ပညာဉာဏ်ကြီးတဲ့ပုံကမရှိဘူး။ဖယားကိုတကယ်ကြည်ညိုရင်ဘုန်းတော်ကြီးတဲ့ဘုရားရှင်ကိုရောမြတ်ကြီးကိုကြည်ညိုတဲ့ပုံကဟာဘုံမကြည့်ပဲကိုမနေတော့ပညာဉာဏ်ကြီးတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုကြည်ညိုတဲ့ပုဂ္ဂိုလ်ဟာပညာဉာဏ်မကြီးပဲကိုမနေနိုင်တော့တမန်ငါရှန်ငါနေသားတွေသမီးတွေကိုတန်းဆယ်တန်းတွေတက္ကသိုလ်တွေအဓိကတော့ကိုတန်းဆယ်တန်းတွေဟေးအီတီဘီတော်ဘုရားတမန်တမုတော်ဝိဇာဇရဏတမန်တော်ဒုက္ကတော်လောကဝိတုအနုတ္တရပုရိသဓမ္မတာရတိတတ္ထဒေဝမနုဿနဗုဒ္ဓဘဂဝါဒီဖျားဆံလေးကိုကလေးတိတိပြီးကလေးဆိုတာဆိုရင်းကိုပဲညံတာကောင်ဘုံကြီးတဲ့ပုဂ္ဂိုလ်ကိုကြည်ညိုတဲ့ဘုံကြီးတော်မူလုံးတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြည်ညိုတဲ့သူသည်ဘုံမကြီးပဲကိုနေတော်အသိဉာဏ်ပညာကြီးတော်မူလုံးတဲ့ဘုံတော်ကြီးမြတ်စွာဘုရားကိုကြည်ညိုတဲ့ပုဂ္ဂိုလ်သည်အသိဉာဏ်မကြီးမားပဲကိုဘလုံးမနေတော့ဘုံကြီးတဲ့အသိမှန်ကြီးမားတဲ့ကိရိတာဂုံခံပထမဦးဆုံးယဟန္တာကြီးဖြစ်သွားတဲ့အရှင်မြတ်ကြီးကိုကြီးညိုတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကို
ကြည်ညိုစရာကောင်းတဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုကြည်ညိုတဲ့ပုဂ္ဂိုလ်ဟာယဟန္တာဖြစ်တဲ့အထီကိုကိလေသာကုန်တဲ့အထီကိုကျေးဇူးများတယ်။ယုံလား။ယုံပါ။ယုံပါ။တကယ်ယုံနိုင်ရင်အ ਨੇ ဆုံးနည်းနည်းလေးယုံနိုင်ရင်ကိုဘုရားတွေ့တိုင်းလက်အုပ်မချိမနေနိုင်။နည်းနည်းလေးယုံနိုင်ရင်ကိုဘုရားအကြောင်းမစင်စားမမနေနိုင်။အဲ့ဒါတည်းနည်းနည်းလေးနည်းနည်းလေးယုံယုံယုံကြည်လာပြီဆိုရင်ပြောမနေနိုင်။ဒါကြောင့်ဘုရားတရားတန်ခါကြီးညိုယုံနဲ့တရဏဂုံသုံးပါးလုံယုံနဲ့ပြည့်စုံလုံနဲ့ကိုအပေမကြဘူးပြောတာနမောတတဗုဒ္ဓေါအရဟတောသမ္မာသမ္ဗုဒ္ဓံသာတဏိပနခေါဆိုလေဒါကြောင့်မဆိုတဲ့နေ့မရှိဘူးဘုရားကိုအဲ့ဒါနဲ့ရှ िख ိုးတာဗြမာမင်းမဆိုတဲ့နေ့မရှိဘူးဘုရားကိုအဲ့ဒါနဲ့ရှ िख ိုးတာဘုရားရှင်ကိုယ်တော်မြတ်ကြီးတို့လက်ထက်တော်တော်ကလူတွေတဲ့ကလူရှင်မြင်လူမင်းအခုတည်းမင်းကြီးတို့ဆိုရင်တခြားရှင်မြင်တွေလည်းတူတယ်ဘုရားကိုနမောတတဘဂဝတ်တော်အထာတော်သမ္မာသမ္ဗုဒ္ဓတာနဲ့မရှိခိုးဘဲကိုမနေနိုင်ဘူးတနေ့တနေ့ရောကိုတစ်ခေါက်ရှိခိုးသလားမငြင်းကုန်ဘုရားကိုကြည်ညိုရင်ကိုလူတိုင်းလေးစားတဲ့ယုံလားဘုံကြီးတဲ့ယုံလားဉာဏ်ကြီးတဲ့ယုံလားဥစ္စေကိဏ္ဍကိုဘုံကြီးတယ်လို့ပြောပါလို့လေဘုရားကြည်ညိုလို့ခွေဘယ်တော့မှစာကြည်ညိုတာကိုသိကြရစာကြည်ညိုလားဥစ္စေကိဏ္ဍကိုဉာဏ်ကောင်းတယ်ပြောပါလို့လို့ဘုရားကြည်ညိုလို့ဘုရားကြည်ညိုတာဘလို့မှမပင်မန်းဘူးချက်ညာတတန်နဲ့ရှိတယ်ကြည်ညိုစမ်းပါအ ਨੇ ဆုံးတော့နမောတတဗုဒ္ဓဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တအဲ့ဒီဘုရားရှိခိုးလို့တော့မရဘူးလားဆိုပြကြမ်းနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေါနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေါနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓေါနေတိုင်းတစ်ခေါက်တော့မဆိုပြအောင်ကြိုးစားကြမှာနှစ်ခေါက်သုံးခေါက်ဆိုတော့ဘာဖြစ်အချိန်ချင်းဆိုနေတော့ဘာဖြစ်တော့ပါဇက်နဲ့ဆိုချင်းဆိုမဆိုချင်းစိတ်နဲ့ဆိုအလုံးလည်းမပြည့်ဘူးဒါကျေးဇူးများတယ်ဘလို့ကျေးဇူးများလေဆိုတော့နမောတတဗုဒ္ဓတော်အထာတော်တမန်တံဗုဒ္ဓတအဲ့ဒါလို့ဂုဏ်တော်သုံးပါးကိုမဟုတ်သေးဘူးဒီမှာဂုဏ်တော်သုံးပါးပါတော့ကိုနမောရှိခိုးပါဤတတထိုဘုရားအားဘလို့ဘုရားလည်းဘဂဝန္တောဘုံကြီးတော်မူတဲ့ဘုရားအရဟံတော်ကိလေသာကင်းပြီးတော့ယဟန္တာဖြစ်နေတဲ့ဘုရားတမ္မတံဗုဒ္ဓတာကိုတော်တိုင်တပ္ပညုတဉာဏ်နဲ့သိတော်မူတဲ့မြတ်စွာဘုရားအဲ့ဒီဂုဏ်တော်သုံးပုဒ်ပါတဲ့နမောတတဘဂဝန္တောအရဟံတော်တမ္မတံဗုဒ္ဓတာကိုရှိခိုးတယ်မပြောနဲ့ငယ်တုန်းကတောဘဂဝါဣတိပိအရဟံဂုဏ်တော်တပါးတဲ့တော်ဘဂဝန်ထိုဘုရားရှင်ကိုတော်မြတ်ကြီးသည်အရဟံကိလေသာကိုပယ်တတ်ပူဇော်အထူးကိုခံယူတော်မူတိုင်ဤတိတ္တမထိုကြောင့်အရဟံမြည်တော်မူပါပြီဤလိုတပုတ်ထဲပါလေကုန်တော့ဆွဲခေါ်မှနှစ်ပုတ်ပါတာပေါ့အဲ့ဒီဘဂဝန်ဂုံတော်လေးတောဘဂဝါထိုဘုရားသည်ဆိုတာအရဟံဂုံတော်လေးဒါမှမဟုတ်ဘဂဝန်ဂုံတော်အဲ့တောဘဂဝါဣတိပဌံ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 အမြဲတမ်းရွတ်လာတာကိုပဲသမုဝေမကြခဲ့ဘူးအမှန်ကောင်းကောင်းနဲ့အောင်တယ်စာရည်တော့ရေမပူပင်ရဘူးဘယ်အလုပ်ဖြစ်ဖြစ်ကိုယ်အလုပ်လိုချင်နေဆိုရတယ်ဘယ်စီးပွားရေးဖြစ်ဖြစ်အဆင်ပြေတယ်နောက်ဆုံးကိုယ့်ပစ္စည်းဘယ်သူမှခိုးလို့မရအောင်ခိုးသွားရင်ခိုးတဲ့သူကပြန်ပေးရတယ်ဒါလေးဒီလူတွေအားကြအောင်လို့ဒါလေးလို့ပြောတာဒါလေးမဟုတ်ဒါကြီးဘာဖြစ်လို့အဲ့လိုဆိုပြတာလဲဆိုတော့သဗ္ဗပပတ္တအကရဏံကုသလသုဘတံပရံသစိတ်တပရိယောတပနံဣတံဗုဒ္ဓနာသာသနံအဲ့ဒါသာသနာကောင်ရောက်မှတည်တာအဲ့ဒါကမကောင်းဘူးဆောင်ကောင်းဘူးဆောင်ဖြူအောင်စိတ်ကိုထားငွေတော့ဘယ်သိမှာဆနနဲ့ဆသုံးနဲ့လောက်ရှိ6တန်း9တန်းပေါ့ဆနနဲ့ဆသုံးနဲ့ကိုယ်ကတော့တပ်ပံအရက်ကဟိုးဒုက္ခဆိုတာကမုတ်ကုတ်ကြောင်စကိုင်းတောင်ယူတူတူပဲနေနေ
တခါလေကိုယ့်အိမ်ဘက်ကလာပြီးသွားတယ်တခါလေသူ့ကျောင်းဘက်ကနေသွားတယ်ကျောင်းကတငယ်ချင်းနဲ့ရောက်သွားကြတာဟိုရွှေဟန်တာတို့ရွှေစီတီတို့အဲအဲ့ဒီဘက်အတဲအစင်ကုန်းလေးချက်ဆင်းသွားသူကတော့မမှန်မိဘူးတဲ့ပြန်ပြောကြည့်သူပြောတာရှိတယ်သူကဘုန်းကြီးကျောင်းတာဟာလက်တဖြစ်မှာအကုသို့ဂရေတသိမ့်ဖြစ်တာလေကွာလက်တဖြစ်မှာအကုသို့ဂရေတသိမ့်ဖြစ်တာလေလက်တဖြစ်မှာဘလောက်အကုသို့ဟာလူကြောက်သွားတာကြောက်သွားတယ်ဘလောက်ကြောက်သွားမှန်းကိုမသူတအားကိုကြောက်တယ်ဘာကိုကြောက်တယ်လို့ဆိုတော့အကုသို့ကိုကြောက်သွားတာလက်တဖြစ်ဂရေတသိမ့်ဆိုအများကြီးပေါ့တနေ့တနေ့ဆိုအများကြီးပေါ့ဒါပေမဲ့အကုသို့ဆိုတာအခုသိတယ်လို့ကြောက်တယ်မဟုတ်ဘူးအကုသို့ဆိုတာမကောင်းတဲ့ဟာကြီးလို့တော့သိတယ်မကောင်းတာတွေဖြစ်မဲ့ကောင်းကြီးလို့တော့သိတယ်ခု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 လို့အခြေအနေမျိုးသိတာမဟုတ်သေးဘူးအဲ့ဒါကိုတအားကြောက်သွားတာကြောက်လားအကုသို့ဟမ်ကြောက်လားအဆိုဘလို့လုံးမလဲလက်တဖြစ်အကုသို့ဂရေတသိန်းဆိုတမိနစ်ဆိုရင်ကတိသိ60လောက်ရှိမယ်ဟုတ်တယ်မလားတနာရီဆိုရင်သုံးလုံး6ပါးရောဟုတ်လားတနေ့ကုန်ဆိုရင်ဘယ်လိုလုပ်ကြမလဲအများကြီးပဲအများကြီးပဲဒါအားချက်တော့ဘာလုပ်လဲအီဘော်လီကိုကိုဘယ်လိုခေါ်မလဲကိုစိတ်ကလေးကိုဖြစ်တာပေါ်တာပေါ့တိတ်တော့ဟိုလူကြီးအထင်မကြီးနဲ့အဲ့ဒီမှာနေလေဟာငါအကုသို့ဖြစ်ရင်တော့ဒုက္ခပဲဘယ်လောက်ထိကြောက်သွားလဲဆိုရင်စားလဲစားလို့မကောင်းတော့အိတ်လဲအိတ်လို့မကောင်းတော့ဒါကြီးပဲစိတ်တွေကဝင်တော့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဆိုအေးအဖြေရတော့လက်တဖြစ်ကိုအကုသို့ဂရေတသိမ့်ဖြစ်ရင်လက်တဖြစ်ကိုကုသို့လေဂရေတသိမ့်ဖြစ်လို့ရတာပဲဟုတ်လားအဲ့ဒါလေးအဲ့ဒါလေးအတိလေးပေါ်တာဘယ်စာအုပ်ဒီမှာဘယ်တရားကိုဒီမှာအလုံးမရပါမဖတ်ဘူးပေါ့မရလက်တဖြစ်ကိုအကုသို့ဂရေတသိမ့်ဖြစ်လို့ရတော့ကွယ်အဲ့လိုကြီးဖြစ်တယ်ဆိုရင်ဟေ့ကိုကလက်တဖြစ်ကိုဂရေတသိမ့်ဖြစ်အောင်လုပ်နိုင်ရမှာပေါ့စဉ်းစားလေအဲ့ဒီတော့ငါငယ်တော့ကလေးအရွယ်ဆိုတော့လူတာကိုကုသိုလ်လို့တယ်လူဖို့ကြည့်လိုက်ကြတော့15ပြားရတယ်တနည်းပြား20ရတယ်တရံ2တန်းကို5ပြား3တန်း4တန်းကို10ပြား5တန်း6တန်းကို15ပြား9တန်း8တန်းကိုပြား20 9တန်း10တန်းမှာတမတ်ရတမတ်ရလူဖို့စဉ်းစားတော့ဘယ်လောက်ထိများလူလာသလဲဆိုရင်တငယ်ချင်းနှစ်ယောက်တံခါးရရှာတငယ်ချင်းဖြစ်သွားတယ်တယောက်တငယ်ချင်းနှစ်ယောက်သူလည်းတမတ်ပါတယ်ကိုလည်းတမတ်ပါတယ်နှစ်ယောက်စုပြီးတော့လဖိတ်တစ်ခွက်မိုးတစ်ခုမှတမတ်အဲ့ဒါကိုတမတ်မျှစားပြီးတမတ်စုတာအကြောင်းဝါဆိုတင်ငန်းကတ်တာတို့ကျောင်းဆရာကတော်ဘွဲတို့ဘာတို့အဲ့ထဲထဲတာကထိန်တို့ဒါကြောက်တာအကုသို့ကိုကြောက်တာအကုသို့ကြောက်တော့ကုသို့ဖြစ်အောင်လုပ်မယ်လက်တဖြစ်ကိုဂရေတသိန်းဆိုတော့ဟင်းငါလူနေလို့တော့ဂရေတသိန်းကြီးတော့ဘယ်ရမှာတော့လက်တဖြစ်ကိုဂရေတသိန်းအကုသူရီယာဖြစ်နေတာလက်တဖြစ်ကိုဂရေတသိန်းကုသူရအောင်ငါမလုပ်နိုင်ဘူးအဲ့ဒီမှာနေဘာဖြစ်သွားတော့ဆိုတော့စိတ်ထဲကနေပြီးတော့ဘလူဘလူပေါန်းတာလည်းမသိဘူးသောဘဝအီလီဗရန်သောဘဝအီလီဗရန်သောဘဝအီလီဂုံတော့တပားတွေနှစ်ပားတွေနားလည်းမလဲဒါလေးယွတ်နေရရင်ကိုကုသူဖြစ်တယ်ထင်နေတာဖြစ်လည်းဖြစ်ပါလေအဲ့ဒါနဲ့ဘလောက်ထိယွတ်တော့ဆိုရင်သောဘဝအီလီဗရန်သောဘဝအီလီဗရန်သောဘဝအီလီဗရန်အမြဲယွတ်တာအမြဲယွတ်တာကိုငုံပြောလိုက်မယ်အိပ်ပျော်ကံကြီးရွတ်တာအိပ်ပျော်သွားလဲအိမ်မက်ထဲလဲရွတ်တာဒါကုံကုံပြောတာမဟုတ်ဘူးအိမ်သာတည်ရင်းနဲ့လဲရွတ်တယ်ရေချိုးရင်းနဲ့လဲရွတ်တယ်ဘလောက်ထိကျင့်လာခဲ့တော့ဦးဆိုရင်ဒါကိုကျင့်တယ်လို့မထင်ဘူးလေရွတ်တာကိုပြောတာရေထဲဒိုင်မင်းထိုးချပြီးရေထဲငုပ်နေလဲရွတ်တယ်စိတ်နဲ့ဘာကြောက်လို့ဒီလိုလိုပုံကြည့်ရတော့ကလေးဘလို့ဖြစ်သွားလဲဒီလိုဒီမိုက်မိုက်မိုက်နဲ့မိုက်တိုင်းတိုင်းထိုင်းတိုင်းတိုင်းနဲ့ဘာဖြစ်လဲမပြန်အောင်ကြောက်လို့လေမေးအေးသူတို့မျက်နှာမသားမယားနဲ့ဟမ်အေးသူတို့မျက်နှာကြည့်ရတော့ကိုတော်တရားဟောဖို့နည်းနည်းလေးစိတ်ကဘာဖြစ်လဲ
တရားတန်ဖို့မလို့တရားဏိဒံပြိုးနေရတာကိုတော်တော်ကြားတော့ဘာညွတ်လဲတို့ငယ်တုန်းကသိလို့ညွတ်တာလားမသိပဲညွတ်တာသိတယ်အကုသူမဖြစ်အောင်ညွတ်တာလူများနေနေတာမသိဘဲနဲ့ညွတ်တာအဲ့ဒါမှသူတို့မျက်နှာလေးတွေပြောင်းလာညွတ်တာဘယ်လောက်ထိညွတ်တော့သူမနာတဲ့ညွတ်တာရိုက်မယ်ဆိုတဲ့အဖေဘလုံးကစားနေတယ်မိုးချုပ်နေတယ်ရိုက်တော့မယ်တယောက်ကတတိမဟဲ့မေးဖေရိုက်တော့မယ်စောင့်နေတယ်ဆိုအိမ်ပြန်သွားတယ်တပူကြီးထောင်ထားတယ်သူ့နောက်မှာဘယ်ရမလဲကိုကတော့ဝိုက်တီဗရန်တော့ဝိုက်တယ်ဒါရွတ်တာဖယားပုံပေါ်လိုက်ညွတ်လိုက်အာညွတ်ရင်းနဲ့အဖေပုံပေါ်လိုက်ကြောက်လိုက်ဖယားကပြုံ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 နဲ့ကြည့်နေဖယားတော့ပြုံမိတယ်ဖယားတော့အဖေနဲ့ပြန်ရမှကြည့်လို့ကိုမသိမှမသိလေဘလောက်ထိသောဘကအတ္တိပိရဟံစွမ်းနေအောင်မေးလေအိမ်လဲရောက်ရောဧည့်သည်ရောက်အဲ့ဒါနဲ့အဖေနောက်ဖေးနောက်မှထောင်ထားတဲ့တန်ရရှိမှထောင်ထားတဲ့တဘိုးလေးရေခတ်တဲ့တဘိုးလေးယူပြီးရေထမ်းဟာရေထမ်းတော့လဲကြောက်နေပြန်တော့ဧည့်သည်ပြန်သွားရင်ရိုက်တော့မှာပဲသောဘကဒီရန်သောဘကဒီရန်သောဘကဒီရန်ဘလောက်စွမ်းနေအောင်မေးလေ3ရက်အိမ်မှာနေသွားတယ်ဧည့်သည်မယုံရဘူးဥစိကိဏကိုမယုံနာလားဥစိကိဏပြောတာကိုမယုံနာလားဖယားကြည်ညိုရင်အန္တရာယ်ကင်းတယ်ဆိုတာမယုံနာလားဟမ်မယုံမဲ့တူတူတော့အကုန်မယုံနာပဲဘာလို့မယုံနာကိုယ်တိုင်လုံးမကြည့်ကြဘူးဟုတ်လားလက်တွေ့အားထုတ်ခြင်းနဲ့ဆိုတရားလက်တွေ့အားထုတ်ခြင်းနဲ့ဆိုဘလို့ထုတ်မလဲပါလေတော့သောဘဝဣတိပိအရဟံကိုမအားရမနာရန်ယွတ်နိုင်သလားနှုတ်နဲ့ယွတ်နိုင်ရင်ယွတ်မယွတ်နိုင်လဲစိတ်နဲ့ယွတ်အမြဲတမ်းအမြဲတမ်းအဲ့လိုနေနိုင်သလားတို့ပြောခဲ့တယ်ငေကလေးကအကုသိုလ်ကိုအဲ့လိုနဲ့နိုင်လားကိုတော်လို့နိုင်တာမဟုတ်ဘူးဗုဒ္ဓနုဒ္ဓိကြောင့်နိုင်လာတာကိုတော်လို့နိုင်လာတာမဟုတ်ဘူးအကုသိုလ်ကိုကြောက်လို့ကိုအကုသိုလ်ကမလာတာကုသိုလ်ကိုချစ်လို့ကိုပဲကုသိုလ်ကကိုယ်စီလာတာအော်မိကြည့်ပါဦးမယ်ဆယ်နှစ်နှစ်ဆယ်သုံးနှစ်တုန်းကကိုဘာတွေလုပ်ခဲ့လဲမှတ်မိလားမှတ်မိပါဦးဘာလုပ်လို့သွားလိုက်စားလိုက်ရေချိုးလိုက်ဒါပဲနေဤသူတို့ကြည့်ရတာဟုတ်တယ်ဘလို့ဖြစ်နေမိုက်တိုင်းနေဖြစ်နေတာမိမိန်လို့လားမသိပါဘူးဒါမှကိုတို့နေမကောင်းလို့လားမသိသူတို့ကြည့်ရတာမိုက်တိုင်းဖြစ်နေနမောတ္တဗုဒ္ဓတော်ရဟတော်သမ္မာသမ္ဗုဒ္ဓတ္တဖယားရှိခိုးအလိုလိုနေရင်ပြောင်းလာတဲ့သောဘဝဣတိပိအရဟံကနေပြီးတော့နမောတ္တနမောတ္တနေတိုင်းမရွတ်တဲ့နေမရှိဘူးမရွတ်တဲ့နေမရှိဘူးဘယ်ရှိမှဖယားရှိခိုးလည်းနမောတ္တရွတ်နေတာတရားခေါ်လည်းနမောတ္တကရွတ်နေတာပဲစံဝန်သွားချလည်းနမောတ္တကရွတ်နေတာနမောတ္တမရွတ်တဲ့နေကိုမရှိဘူးအဲအရာတကတယောက်ကမေးတယ်ဩစတြေးလျမှာဒီနာဂစ်လေပုံတိုင်းမတိုက်ခဲ့တရက်လို့အများပြိသက်ထဲမှာတရားပွဲပြီးမေးတင်တာမေးဆိုဟိုမှာနိုင်ငံသားမှာမိုက်နေမေးတယ်အရှင်ဗျာလေတပည့်တော်တို့ဒီမှာဘန်အကောင့်ရှိတယ်တဲ့ပတ်စံစူးစူးထားဘန်အကောင့်ကိုအမြဲတမ်းပြန်ချက်လို့ရကိုဘလောက်သုံးလိုက်ပြီလဲကိုဘလောက်ကြံသေးလဲဘလောက်စုပြီးပြီလဲကိုဘန်အကောင့်ကိုကိုဘန်မှာရှိတဲ့ငွေစင်းကိုဘလောက်ရှိပြီလဲပြန်ပြန်စစ်လို့ရတယ်တပည့်တို့တွေလဲကုသူတွေကိုအမျိုးစုံလှူထားတာပဲဗျာလှုပ်ထားတာပဲဗျာတပည့်တို့မှာကုသူတွေဘလောက်ရှိတယ်ဆိုတာပြန်စစ်လို့ရလာတယ်ဟုတ်လားအေးမင်းမေးတော့ကောင်းတော့ကွာလို့မင်းကမိုက်ကလည်းမပါပဲနဲ့လမ်းအော်နေရောမိုက်ယူပြီးပြန်မေးစမ်းဆိုပြန်မေးတယ်ပြန်မေးခိုင်းဖုံဖုံပြတဲ့တပည့်တော်တို့ဒီမှာပတ်စံဗံမှာစုရင်ကိုပတ်စံဘယ်လောက်ရှိတယ်ဆိုတာသိတယ်လို့ကိုလောက်ခဲ့တဲ့ကုသိုလ်တွေအမျိုးစုံကိုမှဘယ်လောက်ရှိတယ်လဲဆိုတာသိမလားသိနိုင်မလားဘယ်လိုပြန်စစ်လို့ရမလဲအေးတခုတော့မေးချင်မှလည်းကွာလို့မင်းကကုသိုလ်အမျိုးစုံလောက်ခဲ့တယ်ဆိုတော့အိမ်သာလူဘူးလားဆိုမလူဘူးတဲ့ဟုတ်လားကလေးအနည်းလူဘူးလားဆိုတော့မလူဘူးတဲ့ဥစေကိနလူဘူးတယ်အိမ်သာလည်းလူဘူးတယ်ကလေးအနီးလည်းလူဘူးတယ်ကလေးနှုံးမုံလည်းလူဘူးတယ်
ကုသိုလ်ကိုစုံပြီးလို့မလုပ်ပါနဲ့မစုံသေးတဲ့ကုသိုလ်တွေအများကြီးရှိတယ်အလူကိုစုံပြီးလို့မလုပ်ပါနဲ့မလူရသေးတဲ့အလူတွေအများကြီးရှိသေးတယ်ဒါပေမဲ့မင်းမိကောင်ကောင်းတယ်ကိုကုသိုလ်တွေစုစုထားတာကိုကုသိုလ်တွေဘယ်လောက်ရှိပြီလဲပြန်စစ်လို့ရသလားရတယ်စာလူပြောလိုက်မယ်ပုံညတံပါရပညာတံပါရလို့နှစ်မျိုးရှိပါတယ်တံပါရဆိုတာအဆောက်အဦစုဆောင်တာဒီသိန်းအချိန်နဲ့ကဘာတသိန်းဘုန်းတော်ကြီးမြတ်စွာဘုရားပါရမီဖြည့်ခဲ့တယ်ဆိုတာပါရမီ7ပါးလို့ပြောပြီးမြဲလောက်တာနှစ်မျိုးပဲလောက်တာပါရမီ7ပါးလို့ပြောပြီးမြဲစုလာတာဘယ်နှမျိုးလဲနှစ်မျိုးပဲဘာနဲ့ဘာလဲပုံညာနဲ့ပညာပုံညာတံပါရတဲ့ပုံညာလို့ခေါ်တဲ့ကုသိုလ်တွေကိုစုတာပုံညာဆိုတာဘုံကုသိုလ်တွေကိုစုခဲ့တာဘုန်းတော်ကြီးမြတ်စွာဘုရားပညာတံပါရဘုန်းတော်ကြီးမြတ်စွာဘုရားပညာလို့ခေါ်တဲ့ဉာဏ်တွေကိုစုနေတာပုံညာတံပါရနဲ့ပညာတံပါရကိုလည်းပဲကုသိုလ်တွေစုရတယ်ကုသိုလ်ကိုမပင်နဲ့ကုသိုလ်စုရတယ်အသိဉာဏ်ကိုမပင်နဲ့အသိဉာဏ်ကိုစုရတယ်ဘယ်နှမျိုးစုရတာနှမျိုးစုပါလေနမောတတဗကုံဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တဂုဏ်တော်၃ပါးပါပါလေနမောတတဗကုံဝတ္တောဘုံကြည်တော်မူတဲ့မြတ်စွာဘုရားအဲ့ဒါပုံညတံပါရပြည့်စုံတဲ့ပုဂ္ဂိုလ်လို့ခေါ်တယ်ဘုံကြည်တယ်အရဟတောယဟန္တာသမ္မာသမ္ဗုဒ္ဓတ္တဆရာမကုတရားမူညာဖြင့်သစ္စာ၄ပါးမြတ်တရားကိုပိုင်းခြားထင်ထင်ကိုတော်တိုင်းသိမြင်တော်မူတဲ့မြတ်စွာဘုရားအဲ့ဒါပညာတံပါရပညာစုခဲ့တာပညာဉာဏ်ဤစုခဲ့စုခဲ့စုခဲ့လုံးအာကြီးလို့ကိုပဲပါရမီတွေပြည့်ပြီးသမ္မာသမ္ဗုဒ္ဓဂုဏ်တော်ရသွားတယ်ကုသိုလ်တွေကုသိုလ်တွေကုသိုလ်မျိုးစုံအောင်ပြုခဲ့လို့ကိုပဲကုသိုလ်တွေများစွာပြုခဲ့လို့ကိုပဲဘဂဝတ်တော်ဘဂဝါဘုံကြည့်တဲ့မြတ်စွာဘုရားဘုံကြည့်တယ်ဆိုတာဘာစုခဲ့လို့ကုသိုလ်စုခဲ့လို့ဉာဏ်ကြည့်တယ်ဆိုတာဘာစုခဲ့လို့ပညာစုခဲ့လို့ဘဂဝါဂုံတော်ဘာလို့ရတာလဲကုသိုလ်တွေစုခဲ့လို့ဘုံကြီးတဲ့ဘုံတော်ရတာဘုံကြီးတဲ့ဂုံတော်ရတာသမ္မာသမ္ဗုဒ္ဓတ္တသမ္မာသမ္ဗုဒ္ဓေါပညာဉာဏ်ကြီးတဲ့ဂုံတော်ဘာစုခဲ့လို့ရပညာဉာဏ်တွေစုခဲ့လို့ရကိုလည်းပဲကုသိုလ်တွေစုပါတယ်ကိုလည်းပဲပညာတွေစုပါတယ်လို့ပြောရင်ကိုကုသိုလ်ဘယ်လောက်စုထားဆိုပါစို့ဆိုပါစို့လူတာနဲ့ပတ်သက်ပြီးဆွန့်လူဘူးသလားကိုလူခဲ့တဲ့ဆွန့်ဟာဘယ်လောက်ရှိပြီဘယ်လောက်ရှိပြီဘယ်လောက်ရှိပြီအရေးအတွက်အရေးအတွက်ဘယ်လိုပုဂ္ဂိုလ်ကိုလူခဲ့တဲ့ဘယ်လိုပုဂ္ဂိုလ်ကိုလူခဲ့တဲ့ဟိုပုဂ္ဂိုလ်တွေအရေးအတွက်တန်ခါဗဏ္ဍပါလူပြီးတဲ့တန်ခါဗဏ္ဍပါဆွန့်လောင်းမှုပြီးတဲ့အဲ့ဒါတွေအဲ့ဒါတွေကိုအရေးအတွက်တွေစုပြီးဗန်စင်းရင်မှထည့်ထားတယ်လို့ကိုလည်းပဲပြန်ပြန်စစ်လို့ရတယ်ဘယ်လိုပြန်စစ်မလဲကိုဆွန့်လူခဲ့တာတေချာလက်ချဒီချာစိတ်ပါလက်ပါတရိညာအာကောင်းကောင်းနဲ့သရတရားထက်ထက်တန်တန်နဲ့အလူကံပုံကိုယ်တွေကိုစိတ်စင်ကြယ်စွာလှူဒန်းခဲ့တယ်ဆိုရင်ကြိုက်တဲ့နေရာတော့ထမင်းတော့မလို့ဟုတ်လားကြိုက်တဲ့နေရာတော့ထမင်းတော့မလို့ဘူးကိုကိုကိုစိတ်ချသလားခยีသွားထမင်းကြိုက်မပါပဲနဲ့သွားရသလားဟမ်ကြိုက်တဲ့နေရာကိုသွားကို့မှာပတ်ဆံအိမပါပဲနဲ့သွားရသလားဟင်ကဲလူရမယ်ရတော့လူရမယ်ရထဲ့သွားမယ်ဆိုကြတဲ့ကကိုကုသိုလ်တွေပါဖြစ်နေတယ်လူရမယ်ရဖြစ်နေတယ်ကိုကုသိုလ်အလောက်မစုဘူးသေးဘူးနားလည်လားမသိဟုတ်လားဘာပဲပြောပြောထမင်းတော့မယူနေထမင်းဆိုင်တော့ရှိမှာပဲဘာလေးထည့်ယူသွားမယ်တော်တော်ဘုံကြီးတာပဲနော်တော်တော်ဘုံကြီးတာပဲနိုင်ငံညာရောက်ပြီဗလားနိုင်ငံညာသွားပြီဗလားနိုင်ငံညာသွားတဲ့ခါမှာပတ်စံမပါဘဲနဲ့သွားရလာတို့များဘာပတ်စံမှတပြားမှမပါဘဲနဲ့ကဘာလဲတရားနေတင်ပေးလိုက်ဟိုရောက်တယ်ဟိုကနေကြိုလိုက်ဟိုထပ်တင်ပေးလိုက်ဟိုရောက်တယ်ဟိုရောက်တယ်ဟိုရောက်တယ်ဘာမှလဲဆုံးရလဲချိန်လဲမလို့ဘူးပတ်စံလဲမလို့
နိုင်ငံခဏထားပါပကံဖရာဘူးလေးဘာမှမပါပဲသွားကြည့်ပါသဘောကောင်လားကိုပြောတာဘလောက်ကိုဆွန့်လူဘူးပြီးပလေဆွန့်လူတာကိုပြီးပလားပြည့်စုံမလားတို့တော်မှတို့တော်မှဘာမှမဟုတ်တဲ့တာမင်းညောင်ညယဟန်ငယ်လေးတပါးတော်မှဟိပတ်ဆက်မပါဘဲနဲ့သွားရည်တယ်သူဖရာကြီးဆိုရင်ကွယ်သူဖရာရှင်ကိုတော်မြတ်ကြီးဆိုရင်ကွယ်ဘလောက်များဘုံတွေပြည့်လိုက်မလို့ဘုံတွေကြီးလိုက်တယ်လို့ဘာမှမပါဘဲကိုကြွလို့ရလေဟုတ်လားတော်ပေါ့လားအဲ့ဒါတော့ထားပါအကဲကိုတကယ်လို့ဖဏတ်မပါဘဲနမသွားပြီဆိုရင်ဟိုအိမ်ကထွက်ဒီအိမ်ကထွက်ပြောဟာဟေးနင့်ဖဏတ်လည်းမပါဘူးယူသွားအစ်စ်ယူသွားအစ်စ်ယူသွားအစ်စ်လို့ထွက်ပေးတဲ့လူရှိမလားဟမ်တို့ယဟန်တန်ခါများကြတော့ဖဏတ်မပါဘဲနဲ့သွားဟေးဟိုကိုရင်ဟေးဟိုဦးစင်ဟိုဆရာတော်ဟိုတန်ခါတော်ဟေးဖဏတ်လည်းမပါဘူးမြန်မြန်တို့ဖာဝဲလိုက်ဝဲပြီးလူကြပါဟာဘွာဦးလားကွာဘာကွာလားဘုံကွာလားကုသိုလ်ကွာလားအကျိုးပေးဘုံကြီးတယ်ဆိုတာဟာအကျိုးပေးကောင်းရတယ်ဆိုတာဟာကုသိုလ်ပုံညာလုတ်ခဲ့မှရမလုတ်ခဲ့ရင်မရဘူးမရဘူးတချို့ရှိပါတယ်တချို့ယောဂီတွေတရားစခန်းသွားဝင်နေမနဲ့ဆံပြုတ်စားနေတယ်ဟုတ်တယ်မလားဦးလေးနေလေကြတော့လေဟင်းလေးတစ်ခွက်တောင်မှမမြင်ရဘူးဂျွန်းထုံငုံသွားအသားဘက်ကိုကဲသူတို့ဘုံကြည့်လားကြည့်ပါဘူးတို့ယောဂီတွေကြတော့တို့ယောဂီတွေဘုံမကြည့်ဘူးနဲ့ကြည့်လားဘယ်လောက်ကြည့်တော့မနှမျိုးတော့မစားရဲမလုံးနဲ့တော့မဝင်ငါစားရတာချင်းတူတူတချို့တံမြာလေးလျှောက်ပြီးမပါနန်းနမင်းလည်းမပါအကျော်ဆိုတာဝေလာဝေဘူးတိကျော်လေးဘဲကျော်လည်းမပါဘဲဘဲဥဆိုတာမပါဘလုံးဘုံကန်နေတော့အဲ့ဒါကိုကက်စီနေခဲ့လို့ကိုစားရတော့လေပဲဟိုပဲရည်ချင်းနဲ့ငါးတော့မပါတဲ့မဝင်ငါစားရတာတို့ယောဂီတွေအဲ့လိုဟုတ်လားခဏစားရတာဘသူဘုံကန်မကိုဘုံကန်နဲ့ကိုရအေးပါလွတ်လည်ခြင်းနဲ့ဟိုရိပ်တာဟုတ်ဟုတ်ပါလေကိုဘုံကိုခံနေရတာတရားစခန်းဝင်ဖို့ဆိုတာဘုသူဘုံခံနေရတာဘယ်ကိုဘုံကိုမှအတင်းလာကြတာကိုဘုံခံရှိလို့ကိုဘုံခံရှိလို့ကို့မှာကုသိုလ်တွေဘယ်လောက်စုပြီးပြီလဲဖဏတ်မပါထီးဗလာနဲ့သွားရဲ့မလားဖဏတ်မပိုင်ရင်ဖဏတ်ပြီးမဲ့လူတွေတန်းစီနေတာထီးမပိုင်ရင်ထီးပြီးမဲ့သူတွေတန်းစီနေတာကိုကိုကိုဘယ်လောက်ထိကုသိုလ်တွေလုပ်ထားတယ်လို့အဲ့လိုပြောတော့နေရဖြစ်မှဆိုတော့ကိုကိုကိုခရီးသွားတာနေဘယ်လောက်စိတ်ချမလဲဟုတ်လားတခါတလေလေကျောင်းကတခါလေတက္ကမလေတက္ကမလေပိုများပါလေပိုဆိုးပါလေဟာဆရာတော်သွားมาလေဟဲ့ကားနဲ့ဟဲ့ထမင်းတို့ဟဲ့ဟိုဘက်ထဲပေါ့ဟိုဘက်လေးထဲပေါ့ဟာဘာဒီမမ်တို့ဦးရီခွက်ဒီခြိုက်နေနဲ့ကားပေါ်တင်ပြီးဘလောက်ရှက်စရာကောင်းတော့ငါကူးတို့မလူခဲ့ဘူးတဲ့ကိုတော်ကြီးကြလို့သူတို့ကအဲ့ဒါထည့်ပေးရတာကိုပဲသူတို့ကဟုတ်တယ်မီအောင်မိတာတို့ကမျက်နှာတောင်ဓာတ်နဲ့တီးပြချင်တာရှက်လွန်လွန်လို့ရောက်တဲ့နေရာဆုံးကတ်တဲ့သူပေါ်တယ်သူတို့ကတော့ဟုတ်ပါအောင်အမလေးဆုံးကြိုက်မရရအောင်ထည့်ပေးတာသူတို့ကကုသိုလ်လိုချင်တယ်ထည့်ပေးတယ်အဲ့ဒါကုသိုလ်ရတာဒါဘုန်းကြီးသိခါကြတယ်ဘုန်းကြီးကအမကုသိုလ်ရတာဟုတ်ပါတယ်ဘုန်းကြီးကကို့မှာကုသိုလ်မရှိတော့ဘူးလားတွေ့ကြည့်စမ်းပါကုသိုလ်အဲ့လိုလုပ်လို့များဘုန်းကံကြီးလာရင်စားရေးအတွက်ပူဇော်မလို့ဘယ်သွားသွားနေရေးအတွက်ပူဇော်မလို့ဘူးကြည်စမ်းအခုဆိုရင်တော့ဟိုတယ်ကြားဘုသူဘုံကံတလောက်တော့ရှိတယ်ခဏနေဟိုဓမ္မယုံပြောင်းရနားလည်လားဘုရားရှင်ကိုတော်မြတ်ကြီးလေးသိမ့်ချီနဲ့ကဘာတသိမ့်ဘယ်နှခုလောက်ခဲ့တာနှခုဘာနဲ့ပါလဲကုသိုလ်နဲ့ပညာနဲ့ဒါကုသိုလ်လောက်လို့ဘုံကြီးပါတယ်ပညာတွေဖြည့်ဆည်းခဲ့လို့ဉာဏ်ကြီးပါတယ်ကုသိုလ်တွေဘယ်လောက်ဖြည့်ပြီးပြလဲကိုကုသိုလ်တွေဘယ်လောက်လုပ်ပြီးလဲသူများဖယားကိုကြည်ညိုတယ်ဆိုတာကဒီလိုစင်တုတော်ကြီးကိုကြည်ညိုတာကတတ်တာဖယားလုပ်ခဲ့တဲ့အလုပ်တွေကိုကြည်ပြီးတော့ကြည်ညိုတာကတတ်တာ
ဘာလို့တော့ကောင်းအောင်ကောင်းအောင်ကောင်းအောင်တစ်မျိုးမဟုတ်တစ်မျိုးတစ်မျိုးမဟုတ်တစ်မျိုးတစ်မျိုးမဟုတ်နှစ်မျိုးနှစ်မျိုးမဟုတ်နှစ်မျိုးနှစ်မျိုးပြီးနှစ်မျိုးသုံးမျိုးပြီးသုံးမျိုးစုံအောင်ထိဒီလောက်ကျွေးတာလဲဆိုရင်ဘု து ကြည်ညိုလို့တဘောပေါက်လားယောဂီတွေကိုစေတနာရှိလို့လားဘုရားကြည်ညိုလို့လားဟမ်ဟောမလို့နှစ်မျိုးလုံးမှာဘုရားလေနှစ်မျိုးကိုလုံးထည့်လိုက်လို့တို့နှစ်မျိုးလုံးဖြစ်တယ်ဒီလိုဓာကြီးမေးလို့ရတော့မကောင်းဘူးတို့ဒီယောဂီတွေကိုအဲ့လိုကြွေးတယ်ပြည့်ပြည့်စုံစုံပိုးရှံနေအောင်ကြွေးတော့တို့မကြည်ညိုဘူးလားကြည်ညိုလားဟောပြည့်ပြည့်စုံစုံကြွေးလို့ကြည်ညိုတယ်မပြည့်မစုံကြွေးရင်တော့ပဲအပြစ်လုတော့မဲ့ပုံမျိုးဒါအတင်းပြောမှလည်းတူတယ်မပြည့်မစုံသားဆိုရင်ဖယားရှင်ကိုတော်မြတ်ကြီးကုသိုလ်တွေဖြည့်ခဲ့တယ်လို့ပုံညာတွေဖြည့်ခဲ့တယ်လို့ကိုယ်လည်းပဲကြည်ညိုရင်ဘာလို့ရမှာလဲကုသိုလ်တွေလိုက်ဖြည့်ကုသိုလ်တွေလိုက်ပြုနေရင်ကို့ပတ်ဝန်းကျင်ကလူကို့ကိုမကြည်ညိုဘဲကိုမနေဘူးသဘောမချဘဲကိုမနေဘူးမနစ်သက်ဘဲကိုမနေတော့ဘူးမနေတော့ဘူးအပြင်ဘာလုပ်ရမှာလဲကုသိုလ်လုပ်ရမှာမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားဒါပဲဒါပဲဒါပဲတို့များလက်တဖြစ်ကိုအကုသိုလ်ဂရိတသိမ့်ဖြစ်တဲ့ကြားတော့ကဘာနဲ့ရှောင်နေတာကုသိုလ်နဲ့အကုသိုလ်ကိုရှောင်ဖို့ဆိုတာကုသိုလ်လုံရင်းနဲ့ပဲရှောင်လို့ရတယ်တဲ့စိတ်မှာအကုသိုလ်ဖြစ်ရင်စိတ်မှာကုသိုလ်ဖြစ်အောင်လုံရင်းနဲ့ပဲရှောင်လို့ရဗဇက်မှာအကုသိုလ်ဖြစ်ရင်ဗဇက်ကိုကုသိုလ်ဖြစ်အောင်လုံရင်းနဲ့ရှောင်လို့ရတယ်လူမှာအကုသိုလ်ဖြစ်ရင်လူမှာကုသိုလ်ဖြစ်အောင်လုံရင်းနဲ့ရှောင်လို့ရတယ်တကယ်တမ်းကျတော့ကုသိုလ်အကုသိုလ်ဆိုတာဘယ်မှာပဲဖြစ်တယ်အဲ့ဒီစိတ်မှာပဲဖြစ်တာစိတ်ကဆွဲပြီးတော့ခလုတ်ကလေးဖွင့်လိုက်တော့မှမီးလင်းနဲ့မီးမိတ်တယ်ဖြစ်တယ်စိတ်ကြောင့်ပဲကာယကံဝစီကံမနောကံတွေဖြစ်ကုန်တာအဓိကကပါလေစိတ်။ဘာစိတ်လဲဆိုလက်တဖြစ်မှာဂရေတသိအကုသိုလ်ဖြစ်တယ်ဆိုတာတို့စသုံးနဲ့သားလေးကွယ်။တားကိုကြောက်တုံသွားတာ။လက်တဖြစ်ကိုအကုသိုလ်ဂရေတသိဖြစ်တယ်လို့ကြားဘူးလိုက်တာနဲ့ဘာဖြစ်လဲ။ကြောက်တုံသွားတာဇောကျွေးတောင်ပြန်နေ။ဘယ်နှစ်နှစ်သား။ဒီလူတွေကြောက်လား။ကြောက်ပါဦး32နှစ်ရောက်လို့။ကိုပြန်စင်းစားကြောက်ရလားအဲ့ဒါလားအသက်ရှူလေးနည်းနည်းလျှော့လျှော့သူတို့အသက်ရှူကြက်တင်းနေတယ်သူတို့တရားနာရင်းနေစိတ်လေးနည်းနည်းလျှော့ဘာဖြစ်လုံမိတဲ့အကုသိုလ်ခံရမှာမမပူနဲ့ဖြစ်မိတဲ့အကုသိုလ်ခံရမှာပဲသူတို့စိတ်ကြီးကတင်းနေတာအဲ့လိုမလုံးနဲ့စိတ်ကလေးနည်းနည်းလျှော့ကြဟုတ်လားခုတရားနာရင်းနေကိုဘယ်လိုဖြစ်လဲစိတ်ကြီးကတင်းလာကိုကိုခုမမဇိန်လေးနဲ့မထိုင်အောင်ဘူးလေခန္ဓာကိုယ်ကြီးတောင်းဟောကိုလုခဲ့တဲ့အကုသိုလ်တွေကိုစိတ်ထဲပါဖြစ်လေ။ဟောပါပေါ်နေတယ်။ဩသူဘုရားရှင်ကိုရောမြတ်ကြီးကြွလျာကြွလျာမှာလူလီသေးမရှိအောင်ဒီပြည့်စုံနေ။ဘာလို့ပြည့်စုံတာလဲ။ပြည့်အောင်ဖြည့်ခဲ့လို့။ဘာတွေဖြည့်ခဲ့တာလဲ။စာရည်တောင်ရည်ပြည့်ဖို့အတွက်စာရည်တောင်ရည်ဖြည့်ပြီးခဲ့တာဝူရည်နေရည်အတွက်ပြည့်စုံဖို့အတွက်ဝူရည်နေရည်ဖြည့်ပြီးခဲ့တာအဲ့လိုပြည့်စုံအောင်ဖြည့်တာတော့မဟုတ်ဘူးသူတော်ကောင်းစိတ်ဓာတ်နဲ့စိတ်ကောင်းလေးရှိလို့ကိုပြည့်စုံအောင်ဖြည့်ပြီးနေတာတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကရှေးဘုရားတွေကိုကြည်ညိုလို့အဲ့ဒီဘုရားတွေအတိုင်းတိုင်းလုပ်တာဟုတ်လားတို့ဘုရားရှင်ဂေါတမဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးကကတ္တပဗုဒ္ဓဘုရားရှင်ကိုယ်တော်မြတ်ကြီးကိုမကြည်ညိုဘူးလားကိုနာကုံဘုရားရှင်ကိုရောင်မြတ်ကြီးကိုမကြည်ညိုဘူးလားကာကုတံဘုရားရှင်ကိုရောင်မြတ်ကြီးကိုမကြည်ညိုဘူးလားရှေးရှေးဘုရားတွေကိုကြည်ညိုလို့ကိုအဲ့ဒီကြည်ညိုတဲ့စိတ်ကောင်းလေးနဲ့လိုက်လှုပ်တာဘုရားကြည်ညိုရင်ဒီအလုပ်တွေမလုပ်ဖဲကိုမနေနိုင်ဘုရားဘယ်တော့ကြည်ညိုတယ်လဲလို့မေးရင်အဲ့ဒီလုပ်နေတဲ့အလုပ်တွေပေါ်မူတည်တာဟုတ်လားဘုရားကြည်ညိုလားရှေးဘုရားတွေလုပ်တဲ့အလုပ်မျိုးလုပ်သလားအဲ့ဒါဟုတ်ဒီပဲဒီမကြည်ညိုသေးဘူးပြောတယ်။တပည့်တော်ဘုရားကြည်ညိုပါလေဘုရားတဲ့အိမ်လုံးကိုပြောစကားနားမထောင်ဘူး။အဲ့ဒါမကြည်ညိုသေးလို့ပေါ့။ကိုယ်တော်ဘုရားကိုတကယ်ကြည်ညိုပြီးဘုရားစကားနားထောင်ရင်ကိုယ်စကားလေသူများနားထောင်မှာပေါ့ဟုတ်လား။အခုကိုသားလေးတယောက်ရှိတယ်ကိုသမီးလေးတယောက်ရှိတယ်ကိုသားသမီးလေးတွေရှိတယ်ကိုယ်စကားနားထောင်လား။မထောင်ရင်သူတို့အပြစ်လားကိုယ့်အပြစ်လား။အေးပေါ့ကိုမကိုယ့်အမေစကားနားမထောင်ဘူး။ကိုယ့်ဖေစကားနားမထောင်တာ။ကိုယ့်ဘုရားစကားမှာနားမထောင်တာ။တရားကျင့်နေဆိုတာဘာလေ
ဖယားကြည်ညိုရင်ဖယားပြောတဲ့အတိုင်းလိုက်နေဟုတ်လားအဲ့ဒါဆိုရင်ကိုယ်လည်းသူများမကြည်ညိုဘူးလားကြည်ညိုတာဖယားကြည်ညိုရင်ဖယားပြောတဲ့အတိုင်းလိုက်နေဖယားကြည်ညိုရင်ဖယားလုပ်တဲ့အတိုင်းလိုက်လို့ဘုန်းတော်ကြီးမြတ်စွာဘုရားဘာတွေလုပ်ခဲ့လဲဘဂဝါနမောတတဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တဆိုတဲ့ဖယားရှိခိုးလေးကြည်ပြီးဘဂဝါတော်ကြည်လို့ဟေးဖယားဘုံကြည်တာဘုံကြည်တဲ့ကုသိုလ်တွေလုပ်ခဲ့လို့ပုံညာတံပါရကုသိုလ်မျိုးစုံလုပ်ခဲ့လို့အဲ့ဒါကိုပဲလာသေးတယ်အမလီညံမဲအရေးကြီးတာလူရတန်တရာရှိတဲ့ပြောပုံရက်ဆက်တာလူရတန်တရာရှိတဲ့တို့များရဲ့ဗာကြီးတယောက်လူရတန်တရာရှိတယ်ဆိုပြီးတော့အလူကိုမလူဖို့ပြောတာဟောတာဝိပဿနာပဲအရေးကြီးတယ်ဝိပဿနာပဲအရေးကြီးတယ်ဆိုတော့အခုဘယ်ရောက်နေတုန်းဆိုတော့သူများအိမ်ဘေးမှာကတ်နေရတဲ့တဲလေးထိုးပြီးတော့ဘာတားခဲ့လို့သူများကုသိုလ်ကိုတားခဲ့လို့သူများကုသိုလ်တားခဲ့သူတရားပြဆရာဘာတရားပြတာလို့ဆိုဝိပဿနာဝိပဿနာပြပြီးတော့ဘာတားတာဒါနတားတော့အခုသူများအိမ်ဘေးမှာတဲထိုးပြီးနေနေရတယ်ကတ်ပြီးတော့အိမ်အမြောင်လေးလုံနေတို့လေသူများဘက်ကနေတသိန်းနှစ်သိန်းသုံးသိန်းငါးသိန်းဆယ်သိန်းဆငါးသိန်းလူးနေတာတို့ဘာကြီးကိုယ်တိုင်လားလူခံနေသူလိုချင်လို့ပါသူကျမ်းမကြီးမကောင်းလို့ပါသူဘာလေးလှုပ်ချင်လားဦးစင်းနဲ့နည်းနည်းပါးပါးထောက်ပံ့မအောင်ဆိုပတ်စံတသိန်းတုတ်ကိုယူလိုက်တယ်ဘသူကပ်ပြရတယ်မရှိလို့တသိန်းတုတ်ယူပြီးရောအင်းနဲ့မပေးဘူး50ရည်ပြီးတော့5000ပဲပေးတယ်တို့ကစင်းနေတာလားသူအလူတားခဲ့တာလားအလူတားခဲ့တာဝိပဿနာသမားဝိပဿနာမှာဒေါင်းဒေါင်းကြီးဝိပဿနာဉာဏ်မရလို့ဝိပဿနာဉာဏ်အစစ်ကိုမရလို့ဒါနကိုတားတာဖောင်းချောက်ဆရာကောင်းလေဝိပဿနာဉာဏ်အစစ်ရရင်ဖယားမကြည်ညိုဘူးလားကြည်ညိုလားဖယားကြည်ညိုရင်ဖယားလုတ်ခက်လာတယ်မကြည်ညိုဘူးလားကြည်ညိုလားဘယ်တော့မှမတားဘူးအဲ့ဒီပေရနဲ့တိုင်းကြည့်ဒီပုဂ္ဂိုလ်ယဟန္တာဟုတ်လားမဟုတ်လားဒီပုဂ္ဂိုလ်အရိယဟုတ်လားမဟုတ်လားဒီပုဂ္ဂိုလ်မှာဝိပဿနာဉာဏ်ရပလားမရဘူးလားဆိုတာကြည်ဒါနကတားစရာလားအားပေးစရာလားသီလကတားစရာလားအားပေးစရာလားသမထကတားစရာလားအားပေးစရာလားအားပေးစရာဟေးဘေကုသူမှတားစရာမဟုတ်တားစရာအစ်စ်ကအကုသူအားပေးရမှာကကုသူကိုဆရာဟာကုသူကိုအားမပေးဘဲတားနေနည်းနည်းတော့တတိထားရှိတယ်နော်တချို့နော်ဘေကုသူမှလုတ်ဘေကုသူတော့မလုတ်နေတယ်ကြောက်စရာကောင်းလိုက်တာအမလီယောဂီတွေလုတ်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 နဲ့သွားတာကိုကြည်နပ်ပြီးတော့ဝေယဝဆယောဂီတွေဝင်တော့ဟဲ့ယောဂီနင်းနဲ့ဝေယဝဆနဲ့ဘာဆိုင်တော့အဲ့လိုဆိုတာရှိတယ်ဒါပြဝေယဝဆတားမှလားမတားဘူးလားဝေယဝဆတားတဲ့ပုံကိုမျိုးအဲ့ဒီပုံကိုမျိုးအသက်ရွယ်ကြီးဘယ်သူမှပြုစုမဲ့လူမရှိဘူးဟုတ်လားဒါတမို့ဒီမှာဝေယဝဆလည်းလုံးတန်ရှင်ရင်လည်းလုံးတရားလည်းနာတယောက်နဲ့တယောက်လည်းတရားစကားပြောအကုန်အကုန်ကုသိုလ်ဆိုရင်လုံးအကုသိုလ်ဆိုရင်တော့မလုံးနဲ့ဘယ်သူကြည်ညိုလို့ဖယားလည်းဒါမလုတ်ခဲ့ဘူးလားအရှင်သာရိပုတ္တရောမလုတ်ခဲ့ဘူးလားလုတ်ခဲ့လားခဲ့နောက်ဆုံးကွန်မြတ်ပဏ္ဏစာရီတို့ရောလုတ်ခဲ့တာပဲကုသိုလ်တွေလုတ်ခဲ့တာပဲကုသိုလ်ပုံညပုံညအဲ့ဒီပုံညကိုပုံညဝန္တကုသိုလ်တွေပြည့်တဲ့ပုဂ္ဂိုလ်ကိုပုံညဝန္တပုဂ္ဂိုလ်လို့ခေါ်တယ်ပုံညဝန္တဘုံကြီးတယ်ခေါ်တယ်ဘုံကြီးတယ်လို့လွယ်လွယ်ပြောတာဒီကုသိုလ်တွေပြည့်စုံတယ်လို့အကျိုးပေးတယ်ကလည်းပြည့်စုံတာဘာလို့သူများတွေလို့ကိုမပြည့်စုံတာလဲကုသိုလ်မှမပြည့်စုံဘူးသူများတွေလို့ချမ်းသာခြင်းသူများမနာလို့ဖြစ်ရမှာလားကုသိုလ်လို့ရမှာကုသိုလ်ပဲလို့ကုသိုလ်ပဲလို့ဘာကုသိုလ်တော့လို့ဘာကုသိုလ်တော့မလုံးနဲ့လို့မပြောဘူးပြောရင်မိုက်လုံးအားကြီးတာဥစိတ်ကိနာပြောဥစိတ်ကိနာမိုက်လုံးအားကြီးအောင်မလေးငြိမ်းကုန်ရပြီသူတို့ဆရာတွေစီစိတ်ရောက်ဟုတ်တယ်မလားတပည့်ဟိုလိုဟောတဲ့ဘုန်းကြီးတွေစီစိတ်ရောက်ကုန်ပြီသူကကြားမဝင်နဲ့သူ့လုံနဲ့သူအကျိုးပေးကြားမဝင်နဲ့ပြောထားပြီးသားဟုတ်လားတချို့ရှိတယ်လူနေတန်းနေတဲ့သူတွေရိတ်တာရောက်သွားမှဟဲလူရတန်းတာတန်းစရာရှိတယ်လူမနေနဲ့တရားသာဆိုတရားပဲထိုင်နေဘာမှမလူတော့ဘူးလေဘာလို့မလူလဲတပည့်တော့လူချင်းနဲ့အောင့်ထားတာတဲ့ဟိုကမလူနဲ့ပြောလို့လေကဲဒါနဲ့မေးကြည့်တယ်နင်ခတိုင်းလူနေကြကြောင်းနေမလူတော့ဘူးမလူတော့ဘူးတဲ့ဘာဖြစ်လို့လူရတန်တရားရှိတယ်ပြောလူတယ်အဲ့ဒီပြောတဲ့ဘုံကြီးကြောင်းရိတ်တာဆိုလူတယ်တဲ့ခဲ့တွေ့ကြည့်ပါဦးကဲဘယ်တော့ကြောက်စရာကောင်းလို့ဒုံများကဒုလူမမဟုတ်ဘဲလူလူအကုန်လူဒုံများကလူမမဟုတ်ဘူးဟေးဘဲကုသိုလ်ဖြစ်ဖြစ်အကုန်လုံးကြောက်စရာကောင်းတယ်နော်ဟုတ်လား
ကုသိုလ်ဆိုရင်မလုပ်ရမယ့်ဟာရှိတာမရှိဘူးအကုန်လုံးတပ္ပပပတအကရဏအကုသိုလ်ဆိုအကုန်လုံးရှောင်နေကုသလသုပ္ပတံပရာကုသိုလ်မှန်ရင်ပြည့်စုံအောင်လုပ်ဘုန်းတော်ကြီးမြတ်စွာဘုရားဖျားဖြစ်အောင်လို့ဖျားဖြစ်ခြင်းလို့ခိုင်းနေတာမဟုတ်ဘူးဖျားဖြစ်ဖြစ်မဖြစ်ဖြစ်ပြည့်စုံအောင်တော့လုံရမှာပဲတဘောပေါက်လားမသိဘူးပြည့်စုံအောင်တော့လုံရမှာပဲအဲ့ဒါမှဘုန်းကြီးမှာဘုန်းကြီးကျင်လို့မဟုတ်ဘူးကုသိုလ်မပါဘဲနဲ့စဉ်းစားကုသိုလ်လုပ်တာကိုအကျင့်လို့ခေါ်တယ်ပညာဉာဏ်ဖြည့်စည်းတာကိုအသိလို့ခေါ်ဆရဏဆိုတာကုသိုလ်တွေကျင့်တာကုသိုလ်တွေဖြည့်စည်းတာဝိဇ္ဇာဆိုတာဒီအသိဉာဏ်နဲ့ဖြည့်စည်းတာဘုန်းတော်ကြီးမြတ်စွာဘုရားကြည်ဗကဝတ္တအရဟံတော်သမ္မာတံဗုဒ္ဓတာသမ္မာတံဗုဒ္ဓတာသုံးမျိုးမှာအရှိဘုရားကဗကဝတ္တအနောက်ဘုရားကသမ္မာတံဗုဒ္ဓတာသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်ဆရာမကူတရားမူညာနဲ့ကိုတော်တိုင်းသိမြင်တော်မူတယ်မြတ်စွာဘုရားမြတ်စွာဘုရားဉာဏ်ကြီးလိုက်ပုံများပြောမနေနဲ့16နှစ်သက်သိတ္တထမင်းသားဘဝမှာအထာရတ္တ18ရာကိုဆရာမပါဘဲနဲ့မသင်မင်းနဲ့သင်တယ်ဆိုကမြတ်နဲ့တတ်တာမသင်မင်းနဲ့သင်တယ်ဆိုကမြတ်နဲ့တတ်တာပညာတစ်ခုတက်ဖို့အတွက်သင်ဖို့အတွက်တီးတီးခြားခြားပင်ပင်ပန်းပန်းလုပ်เสียမလို့တော့ဘာတွေဖြည့်ခဲ့လို့ပညာတွေဘလို့ဖြည့်ခဲ့တဲ့ဝန်ဘဝတိုင်းဘဝတိုင်းဟောခဲ့တယ်ပြောခဲ့တယ်ဆုံးမခဲ့တယ်သူများကိုအသိဉာဏ်ရမယ့်အလုပ်တွေလုပ်ပြီးခဲ့တယ်လုတ်ပေးခဲ့တယ်အဲ့ဒါလို့အသိဉာဏ်ရမယ့်အလုပ်တွေလုတ်ပေးခဲ့တဲ့အတွက်ကြောင့်မို့အဲ့ဒါကိုပညာပါရမီဖြည့်တယ်ခေါ်လို့ရတယ်တနည်းပြောရင်ပညာတွေစုခဲ့တယ်လို့ပြောလို့ရတယ်ကုသိုလ်ဘဏ္ဍိတ်ထဲမှာကုသိုလ်တွေစုတဲ့ပညာဘဏ္ဍိတ်ထဲမှာပညာတွေစုတယ်အဲ့ဒါလို့စုခဲ့တဲ့ဘုန်းတော်ကြီးမြတ်စွာဘုရားဘယ်ပညာဖြစ်ဖြစ်မသိမင်းနဲ့ကိုတတ်တယ်ပြောစရာမလိုဘဲနဲ့ကိုသိတယ်မယုံညာဘူးတချို့လေးနဲ့သားလေးတွေသင်္ချာပါရဂူကြီးတွေဖြစ်လို့ကဘာမသူတို့ကအုံနောက်တွေဘာတွေစမ်းကြည့်နေလဲအုံနောက်မှလည်းထူးထူးခြားခြားမတွေ့ရဘူး10နှစ်17နှစ်နဲ့ဟောသင်္ချာပညာတွေဒေါက်တာဘွဲ့တွေရလို့ဟိုတက္ကသိုလ်က PhD ကသင်နေတဲ့စာတွေသူဝင်သွားကြည့်လိုက်တယ်ကလေးရှိတွေ17နှစ်သားလောက်ဟာမားနေတယ်ပြောတယ်ဘာလို့မားတာလဲတွက်ပြတယ်ဂျူရုလွတ်တဲ့ပညာရက်တွေဘာတွေမသိမင်းနဲ့ကိုဘာဖြစ်နေလဲတက်နေတယ်အဲ့ဒါသိပ္ပံပညာကအုံနောက်စမ်းကြည့်တယ်အုံနောက်ဘာထူးလို့ဘာထူးဘာထူးတာလဲသူစုသူစုခဲ့တဲ့ပညာဗန်တိုက်ကကြီးလွန်အားကြီးတာဘလို့စုရမှာလဲမသိသေးတဲ့သူကိုသိအောင်ပြောပြီးဟုတ်လားမသိသေးတဲ့သူကိုသိအောင်ပြောပြီးအဲ့ဒါပညာပါရမီစုတာပညာဗန်တိုက်စုတာဘုန်းတော်ကြီးမြတ်စွာဘုရားမသိမင်းနဲ့ကိုတက်တယ်ဟိယုံလားအခုခင်မှန်လည်းပဲတချို့မသိမဲနဲ့ကိုတက်တဲ့သူတွေတပုံကြီးပညာစုခဲ့တာပညာစုခဲ့တယ်ဆိုလို့ပြောဦးမယ်တို့များသောသောညီတော်မောင်တယောက်နဲ့ပဲခုနေ့ကပြောသေးတယ်ဆာကျန်တန်းလုံးဦးမယ်ကွာငါငယ်တည်းကဆာကျန်တန်းနေရောက်လာကုန်ပြီငါတပည့်တွေကဆာကျန်တန်းရောက်ငါဆာကျန်တန်းလေးလုံးဦးမယ်ဟိဆိုသွားလိုက်တာသုံးလေးလာတယ်နဲ့ပြီးရောဖြေချလိုက်တာကျေးဇူးတော်ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးကလည်းဆာကျန်တန်းအောင်စေချင်တာသုံးချမ်းရှိတယ်တချို့ဆိုရင်နှစ်ချမ်းအောင်တယ်တကြမ်းကိုဖြင်းရင်ဖြင်းနေဘယ်နှစ်နှစ်ကြာသွားတော့ဆို18နှစ်ကြာတချို့ဆိုတကြမ်းကိုတနေ့နေ့3နှစ်5နှစ်10နှစ်အနည်း20အဲ့လိုကြာတာအဲ့ဒီနေ့ကလုံအောင်မဟေးဆိုစာကြတန်းသွားလို့ဟိုးကြောက်ဆက်မှသွားပြီးတော့လို့အဲ့ဒီမှာပဲတလန်းတန်တန်တော့စာလုံးလိုက်တာတနေ့ထက်3ညလုံးအောင်သွားကဲအဲ့ဒီတော့ပြောမှပေါ့ဥစိငေတာညံကောင်းလာဆိုအုံနောက်လာခွဲကြည့်ဘာထူဘာလေးနေနေပို့တာလေပညာစုခဲ့တာနည်းနည်းပို့တို့များ10တန်းအရွယ်ကစပြီးခကြီးထွက်စည်းဝါရှာတာ10တန်းဖြည့်ပြီးကြတဲ့ခကြီးထွက်ပြီးစည်းဝါရှာတာအင်ဂျင်နီယာအကြောင်းတက်နေလဲနှစ်တိုင်းခကြီးထွက်ပြီးစည်းဝါရှာတာအကြောင်းပေးရကိုရောက်တဲ့အရက်မှအဲ့ဒီအိမ်ကအကြောင်းသူအကြောင်းသားတွေကိုစာမသင်ပေးခဲ့တဲ့နေရာမရှိဘူးစာမသင်ပေးခဲ့တဲ့နေရာမရှိဘူးတောင်စုံရောက်ရင်တောင်စုံကညီလေးညီမလေးကိုသင်ပေးတယ်ဟိုးအထက်အင်းတော်ရောက်ရင်အင်းတော်လှုပ်လှုပ်တဲ့စီမံသင်ပေးတယ်ကတားရောက်ကတားလှုပ်တဲ့ဆီဟိုးတိုးတဲ့ကအင်းရွာရောက်လေအင်းရွာကလူတွေကိုသင်ပေးတယ်ကလေးစာသင်မပေးခဲ့တဲ့အချိန်ဆိုတာအလဟတ်တညာအိတ်တဲတာမျိုးရှိကူမရှိအ ਨੇ ဆုံးအဲ့ဒီက
ညီရညီမတွေအဲ့ဒီတော့ကတော့ညီရညီမတွေပေါ့ကျောင်းသူကျောင်းသားတွေပေါ့စပြန့်သင်ပေးတယ်အဲ့ဒီအဲ့ဒီလိုမျိုးအဲ့ဒါကိုပညာစုတယ်လို့ခေါ်တယ်ကိုတီးတဲ့လောက်ကလေးပြန်ပြောပေးတာကိုပညာစုတယ်လို့ခေါ်တယ်ပညာစုတဲ့အတွက်ဘာတွေပြည်လာပညာပြည်လာတာဟေးသူများတွေဘယ်နှစ်နှစ်ဖြစ်ဖြစ်ကိုတစ်နှစ်ထက်နဲ့သုံးချမ်းသဘောပေါက်လားညံကောင်းတာလားအုံတော့ကောင်းတာလားဘာရှိခဲ့တာလဲပညာစုခဲ့တာပစ္စည်းဥစ္စာလက်လာဘာတွေပေါ်များတာရှာလို့လားကုသိုလ်ပြည့်စုံငယ်လို့လားဟုတ်လားနမောတတံဘဂဝတ်တော်အရဟတောသမ္မာတံဗုဒ္ဓတံရှိခိုးဘူးလားအဲ့ဒီအဓိပ္ပာယ်သိဘူးလားသိဘူးဟောနှမျိုးစရာကောင်းလိုက်တာမသိခဲ့တာမသိတဲ့သူတွေနှမျောစီဟံကောင်းသွားတယ်သူတို့ဘဝနှမျောစီဟံကောင်းလို့မသိရင်တန်ဖိုးနဲသွားလို့မဲ့သွားလို့တန်ဖိုးရှိအောင်ကိုယ်ကဘာလုပ်ပေးတာသိအောင်ပြောပေးတာသူများတန်ဖိုးရှိအောင်ပြောပေးတဲ့အတွက်ကိုယ်ကဘာဖြစ်လာတန်ဖိုးတက်လာတယ်ဟုတ်လားတန်ဖိုးမတက်ချင်ဘူးလားပညာဉာဏ်တန်ဖိုးတက်ချင်ပညာဉာဏ်ခွဲဝေပြီးဘုံကံကြီးမှပစ္စည်းဥစ္စာမလန်းလာပါပေါများချင်တယ်ဆိုရင်ပေါများချင်တဲ့စိတ်နဲ့တော့မဟုတ်ဘူးပေါများဖို့အကျိုးပေးဖို့ကဘာလဲသူများကိုဖြည့်ပြီးအဲ့ဒါပဲအဲ့ဒါဘုရားကုံတော်ဘုရားကုံတော်ကိုအဲ့တလုတ်ကလေးအဲ့တလောက်ကလေးတော့နည်းနည်းလေးရှိသေးတာနော်ဒီနမောတတဘဂဝတ်တော်အရဟတော်သမ္မာသမ္ဗုဒ္ဓတာကြီးပဲဟောနေရင်တသလုံးဟောလို့မပြီးဘူးဟောတဲ့နေ့ကနမောတတဘဂဝတ်တော်အရဟတော်သမ္မာသမ္ဗုဒ္ဓတာအကြောင်းလေးရှင်းပြပါဆိုလို့ဟောပေးတာလည်းပါတယ်တိလည်းတိသိင်းလို့ပြောပေးတာရှင်းပြလို့ဟောပြလို့ဘလို့မှတနည်းလည်းမပြီးဘူးတသလုံးလည်းမပြီးနိုင်ဘူးမကုန်နိုင်ဘူးတို့များရဲ့ကြီးညိုစရာကောင်းတဲ့ဘုန်းတော်ကြီးမြတ်စွာဘုရားရဲ့ဂုံတော်ဘုန်းတော်တွေကအဲ့လောက်များတာဘုရားသာဒီနေ့တိုင်းရွတ်ကြပါလားရွတ်မလားမသိပဲရွတ်တာရဲ့သိပြီးမှရွတ်တာရဲ့ဘယ်ဟာကောင်းသိပြီးမှရွတ်တာကောင်းတယ်မသိလို့ကတော့ရွတ်ကိုဘယ်မှရွတ်နေတော့ရွတ်ရမှာပဲမသိလေရွတ်သိလေရွတ်တို့ငယ်တုန်းကသောဘဝဣတိပဋ္ဌာန်မသိလေရွတ်ခဲ့တာပဲကုသိုလ်ပုံညာအထုတ်တွေစုခဲ့တာဗန်တိုက်ထဲစုခဲ့တာကိုစရဏကျင့်နေခေါ်တယ်စိတ်ပိုင်းဆိုင်ရာနဲ့ကျင့်ခဲ့တာနှုတ်ပိုင်းဆိုင်ရာနဲ့ကျင့်ခဲ့တာလက်ပိုင်းဆိုင်ရာနဲ့ကျင့်ခဲ့တာအဓိကစိတ်ပိုင်းဆိုင်ရာကျင့်ခဲ့တော့စရဏအကောင်းနဲ့ခေါ်အသိဉာဏ်ပညာတွေသူများကိုပေးဝေငှဖြည့်ပေးနေတဲ့အတွက်ကြောင့်စိတ်ပိုင်းဆိုင်ရာနဲ့ဖြည့်ခဲ့တာပညာကိုကိုဖြည့်တယ်လားသူများဖြည့်ပေးတာသူများဖြည့်ပေးတာနော်စရဏဆိုတာကိုကျင့်ရတာလားသူများဖြည့်ပေးတာလားသူများဖြည့်ပေးရင်လည်းကိုကျင့်ဖြစ်နေတာပညာဆိုတာလည်းသူများဖြည့်ပေးရင်လည်းကိုကျင့်ဖြစ်နေတာသူများကိုမဖြည့်ခြင်းသမျှကာလပတ်လုံးမပြည့်ဘူးကိုမအရင်အရင်တုန်းကသိခဲ့တာစရဏဆိုတာဘာလဲကိုဖြည့်ခြင်းရတာပညာဆိုတာလည်းကိုဖြည့်ခြင်းရတာအခုဖြည့်ခြင်းမုံဖြည့်ခြင်းဒီတစ်မျိုးပြောလိုက်တယ်စရဏဆိုတာသူများအတွက်ဖြည့်ခြင်းရတာကိုပြည့်တယ်ပညာဆိုတာသူများအတွက်ဖြည့်ခြင်းရတာကိုပြည့်တယ်သဘောပေါက်လားအခုတော့ကို့အတွက်တောင်မလုပ်ချင်တဲ့သူတွေသူများအတွက်ဆိုတာဝေလာဝင်ပထမကို့အတွက်ကို့ဆရဏကို့ဖြည့်တယ်ကို့အတွက်ကို့ပညာကို့ဖြည့်တယ်ဟုတ်တယ်ဒါပေမဲ့ကို့အတွက်ဆရဏပညာဖြည့်တဲ့သူထက်သူများအတွက်ဆရဏပညာဖြည့်တဲ့သူကပို့ပြီးတော့ပြည်လာတယ်ဘုန်းတော်ကြီးမြတ်စွာဘုရားအလောင်းတော်ဘု து အတွက်ဖြည့်တာလေကို့အတွက်ဖြည့်တဲ့ဆရဏကနည်းနည်းသူများအတွက်ကြီးပဲကျင့်နေတာကို့အတွက်ဖြည့်တဲ့ပညာကနည်းနည်းသူများအတွက်ကြီးပဲဖြစ်ပြီးနေတာအဲ့ဒါလို့နဲ့ပဲဟိပစ္စည်းဥစ္စာဘာလို့ခြင်းလဲလက်ညှိုးညွန်ရလက်ညှိုးညွန်ရဟုတ်ကဲ့လားကုလို့ခြင်းကလက်ညှိုးညွန်နိုင်ရလားဟမ်ဘာလို့လဲကိုမဖြစ်မှမဖြစ်ခဲ့တာကိုဖြစ်ရင်ကိုရတာပေါ့အဲတောင်ဆုံးမှာတော့ကိုတော့မသိပါဘူးတို့တော့မသိပါဘူးဓမ္မပိဒီဆရာတော်ကိုနေရပရမဏိယရှိတဲ့ဆရာတော်အဲ့ဆရာတော်ကတို့နဲ့လည်းညီကိုလိုပဲနေတယ်ဆရာတော်ကြီးနဲ့လည်းညီကိုလိုနေတယ်အတက်ကအဲ့လိုကြားထဲမှာလောက်ရှိတာဆရာတော်ကြီးနဲ့စကားပြောဟိုမှလည်းဓမ္မယုံကြီးဆောက်ဓမ္မစီတီတွေဆောက်ပါတွေဆောက်တောင်ဆုံးမှကိုကဆောင်ရွက်ပြီးအဲ့ဒါဆရာကြီးတော်တို့နှစ်ပါးစကားပြောကြတော့ဓမ္မစီတီဆရာအိုးတမဗီဒီဆရာတော်ကပြောတဲ့အရင်ကတော့ရွှေစီဒီပေါ့ဒီဆရာတော်ရွှေစီဒီမကြောက်မှန်းနေတော့
မန္တုရဆရာတော်ကိုပြောတယ်ဆရာတော်ဥစိတ်ကိနကနော်သူဘုံကံပါလားမသိဘူးလက်ညှိုးညွန်ကရေဖြစ်တာပဲအဲ့လိုပြောတာလက်ညှိုးညွန်ကရေဖြစ်ပတာပဲလို့အဲ့လိုပြောခံရတယ်ဒီချွေသေးဒီဆရာတော်ဒီမဓမ္မပီဒီဆရာတော်ကဓမ္မတုဒ္ဒဆရာတော်ကိုပြောတာအဲ့တော့ဓမ္မတုဒ္ဒဆရာတော်ကဘာပြန်ပြောတာလဲချွေသေးဒီဆရာတော်တဲ့ချွေသေးဒီဖုံးကြီးတဲ့ဥစိတ်ကိနကလက်ညှိုးညွန်ကရေဖြစ်တာမဟုတ်ဘူးတဲ့ရေရှိရလက်ညှိုးညွန်တာတဲ့ပါတယ်တူလားဆရာသမားတွေရဲ့စကားဟာတလုံးဆိုတလုံးသိသိတာဟုတ်လားလက်ညှိုးညွန်ရရေဖြစ်တာရရေရှိရလက်ညှိုးညွန်ရလေဘယ်ဟာရေကြီးအဲ့လိုဆိုရင်မြေကမ်းနားသွားနေကြတော့လက်ညှိုးညွန်ရရေဖြစ်တာကဖြစ်ချင်းဖြစ်မဖြစ်ချင်းနေပံဝါတစ်ခုခုရှိမှရရေရှိရလက်ညှိုးညွန်တာကတိကိုတိတယ်မလွဲဘူးတိချဖို့လောက်တာဆရာသမားရဲ့အဲ့ဒီအဆုံးမှအခုဒီဒီဆရာတော်ကြီးလွန်တော်မူပြီးမှကြားတာဒါပေမဲ့ဒုံမြန်လောက်တာကဟုတ်တယ်ဆရာတော်ဘုရားကြီးပြောသလိုရေရှိတဲ့နေရာကိုလက်ညှိုးညွန်တာဘာတကူမှမလိုဘူးတိချဖို့အလုပ်လုပ်တာသဘောပေါက်လားဘာအလုပ်လုပ်ရမလဲတိချဖို့အလုပ်လုပ်ရမလဲဟေးဘုံကြီးဖို့ရအတွက်သေးကြဖို့အလုပ်လုပ်ပညာဉာဏ်ကြီးဖို့ရအတွက်သေးကြဖို့အလုပ်လုပ်ဘလို့လုပ်မှလဲကုသိုလ်တွေစုပညာတွေစုအဲ့ဒါလက်ညှိုးညွန်ကရေဖြစ်တာဟုတ်ကဲ့လားဘာဖြစ်တာရေရှိတဲ့နေရာကိုလက်ညှိုးညွန်တာသေးကြဖို့အလုပ်လုပ်ကြစမ်းပါလက်ညှိုးညွန်ကရေဖြစ်တယ်ဆိုပြီးတော့ဘုံတွေတကိုးတွေဘာတွေအစွမ်းတွေသွားလုပ်မနေနဲ့သေးကြဖို့အလုပ်ကိုလုပ်ကုသိုလ်စုရင်ဖနမပါသီးပလာနဲ့သွားရည်ပညာစုခဲ့ရင်ကြားလိုက်တာနဲ့တက်ပြီသိပြီမြင်လိုက်တာနဲ့တက်ပြီသိပြီတို့ဆရာသမားကအဲ့လိုမျိုးကိုတို့ပေါ်မြင်သွားတယ်ဒီလူတွေကရေရှိရလက်ညှိုးညွန်နေတာလားလက်ညှိုးညွန်ကရေဖြစ်ချင်တာလားလက်ညှိုးညွန်ကရေဖြစ်တာပဲကောင်းတယ်ထင်ကြတာမသိကြဘူးဟုတ်လားပါလုံးမယ်မသေးကြတာလားသေးကြတာလားဒါကြောင့်မို့တောင်းပန်ပါလေနော်ဇန်ဒီမက်ဒီဖိုဒီနိဗ္ဗာန်ဒီခဏတာလောလောဆယ်ကိုကျမ်းမှာစိတ်ချမ်းသာအောင်နေသေးကြတာလို့အဲ့ဒါနေပဲတရားရတယ်ဟုတ်လားဇန်ဒီမက်ဒီဖိုဒီနိဗ္ဗာန်ဒီခဏတာကုသိုလ်သာလို့သရဏကျင်ကိုဟာကိုသရဏကျင်တယ်လို့သူများကိုဖြည့်ရင်းနဲ့လေကိုသရဏပြည်လာတယ်ကိုပညာဖြည့်ရင်းနဲ့လေသူများကိုဖြည့်ရင်းနဲ့ပြည်လာတယ်တို့ဘုန်းတော်ကြီးမြတ်စွာဘုရားဖျားဖြစ်တယ်ဆိုတာဒီကုသိုလ်ကြောင့်ဖြစ်တာလားပညာဉာဏ်ကြောင့်ဖြစ်တာလားနှစ်ခုလုံးကြောင့်ဘုန်းလည်းကြီးခဲ့ရတယ်ဉာဏ်လည်းကြီးခဲ့ရတယ်ဘုန်းဖြည့်ခဲ့တဲ့ဉာဏ်ဖြည့်ခဲ့တဲ့နှစ်မျိုးစုံမှဗကံဝတ္တောနဲ့တမ္မာတမ္ဗုဒ္ဓတ္တနဲ့နှစ်မျိုးစုံမှကြားရရပါဖြစ်တယ်အရဟတောယဟန္တာတာမန်ယဟန္တာမဟုတ်ပါလေဖယားတဘောပေါက်လားဟုတ်လားဖယားဘာလို့ဖြစ်တာလဲဘုံလေကြီးလို့ညံလေကြီးလို့ဘာလို့ဘုံကြီးတာလဲဘုံကြီးတဲ့အလုပ်တွေကုသိုလ်တွေမျိုးစုံကိုလှုပ်လို့သရဏဖြည့်ခြင်းလို့ညံကြီးပညာဉာဏ်ကြီးတဲ့အလုပ်တွေပညာတွေကိုဖြည့်ခြင်းငယ်လို့တဲ့အဲ့ဒီနှစ်မျိုးစုံမှဘာဖြစ်တာလဲဖယားတို့ဘုရားရှင်ကိုတော်မြတ်ကြီးဘလောက်ဘုံကြီးလဲသိတယ်မို့လားဆုံးကံကြွပြီဆုံးကံကြွပြီဆိုဘုရားရှင်ကိုတော်မြတ်ကြီးဆုံးကံကြွတော့မယ်ဆိုရင်ဆိုပါစို့ဒီလန်းဆုံးကံကြွဒါမှမဟုတ်ကိုယ့်အိမ်ရှိလန်းဆုံးကံကြွမယ်ဆိုလူတိုင်းသိတယ်ကြီးစီထူစရာမလိုဘူးမောင်းထူစရာမလိုဘူးအတန်ချက်ဆက်နဲ့អော်စရာမလိုဘူးဘုံတော်ကြီးမြတ်စွာဘုရားနဲ့တန်ဃာတို့ကြီးကြွတော့မယ်ဆိုရင်နန်းနေပိုးတော့အလင်းရောက်လို့ဘုံတော်ကြီးမြတ်စွာဘုရားဒီလန်းကိုဆုံးကံကြွမယ်လို့စိတ်ဆန္ဒတော့ဖြစ်ပြီဆိုရင်အဲ့ဒီလန်းမှာပထမလီလီတိုက်သွားတယ်လီလီလင်းကြီးလေးတိုက်သွားတယ်တပြည့်စီလဲတာတက်ကိုနူးညံ့နေအမိုက်တွေပါဟာတကယ်လို့များဖုံနေများနေအပေါ်ကပါလေမိုးလေးရွာဓာတ်တွေမကဘူးနှိမ့်နေတဲ့မြေကြီးကအလိုလိုမြင့်လာတယ်မိုးနေတဲ့မြေကြီးကနှိမ့်လာတယ်ကိုယ့်အိမ်ရှိမှဆုံးကံကြွမယ်ဆိုလမ်းအကုန်လုံးပါပြင်းနေကြီးနေတယ်ကြီးစမ်းကြီးစမ်းကဲနှိမ့်နေတဲ့မြေကြီးဘာဖြစ်လာလဲမြင့်လာတဲ့မြင့်နေတဲ့နေကြီး
မြင်နေလာတယ်အဲ့ဒီကလေးကတို့ဘုန်းတော်ကြီးမြတ်စွာဘုရားပေါက်တူးတက်လက်နဲ့လမ်းမညှိဘူးလားညှိဘူးတယ်မညှိဘူးရင်ဒီလိုအချိုးပေးမလားသဘောပေါက်လားခုပြောတာလူတိုင်းသိတယ်ကိုရင်ရှိဘုန်းတော်ကြီးမြတ်စွာဘုရားကြွမယ်ကြွလာတယ်ကြွလာတယ်တကယ်လို့လမ်းတွေကကျန်းနေတယ်ဆိုရင်အမြဲတမ်းလိုလိုပါပဲလေဘုန်းတော်ကြီးမြတ်စွာဘုရားဒီလမ်းကိုကြွရင်ကြွလိုက်လို့တလမ်းနင်းလိုက်တာနဲ့အောက်ကဂျာပန်ကြီးပွင့်လာတယ်ခြေဘွားတော့မြေကြီးထင်မနာအောင်ဟုတ်လားနောက်တလမ်းကြွလိုက်တဲ့မြေကြီးတဲ့ကဘာလဲဂျာပန်ပွင့်လာတယ်ခြေတော့တော့မနာအောင်ကဲအဲ့ဒီကလေးစဉ်းစားကြည့်ပါတို့ဘုန်းတော်ကြီးမြတ်စွာဘုရားသူများဒုက္ခရောက်အောင်လုပ်ခဲ့မလားဘာဖြစ်အောင်လုပ်ခဲ့တာလဲသူများချမ်းသာအောင်မနာမကျင်အောင်လုပ်ခဲ့တာအဲ့ဒီအတွက်ဒီဂျာပန်တွေပွင့်တာတို့လေဒါတမို့တို့ယောဂီတွေကိုနာကျင်အောင်မခိုင်းဘူးဟုတ်လားတို့ကြောင့်ကိုဟီနောင်ဘဝတွေများဆက်နေသွားလိုက်တဲ့အောက်ကလှန်နေထူးသလိုလှန်နေများပေါ်လာရင်ဒုက္ခဘာလို့ကိုယ်ယောဂီတွေကိုကြာကြာထိုင်မလုံနဲ့နာအောင်လို့အဲ့ဒီဒုက္ခဝေဒနာကြော်မတို့တော့အဲ့လိုမလုပ်ဘူးကံကရူအကျိုးပေးမရှိဘူးလားရှိလားရှိပါရှင်ဟေးတို့တော့မလုပ်ဘူးဒီမှာနေရတာစိတ်ချမ်းသာလားကိုယ်ဝချမ်းသာလားဟေးတို့ဖြစ်လျက်ဘဝတိုင်းတော်ပြီသိမ့်မဖြစ်ချင်တော့နိဗ္ဗာန်မှာသွားလိုက်ချင်တော့ဟုတ်လားသဘောပေါက်လားခုပြောတာဘုန်းတော်ကြီးမြတ်စွာဘုရားဘာလို့ဘုရားဖြစ်တာလဲကုသိုလ်လည်းပြုခဲ့လို့ပညာလည်းဖြည့်ခဲ့လို့သရဏလည်းကျင့်ခဲ့လို့ဝိဇ္ဇာလည်းကျင့်ခဲ့လို့ကုသိုလ်ပုံညာပညာညာနှစ်မျိုးလုံးကိုစုဆောင်ခဲ့တယ်။ဘာဖြစ်တာလဲ။ဖျားဖြစ်တာတမျိုးတည်းဖြည့်ဖို့ထုံးစံရှိမလား။ရှိပါဘူး။ရှိဘူး။ကုသိုလ်မလုပ်ရင်အကုသိုလ်ကိလေသာဝင်တတ်တယ်။ကုသိုလ်မလုပ်ရင်ကိလေသာဝင်ပြီးအကုသိုလ်ဖြစ်တတ်တယ်။ပညာညာကိုအသုံးမချရင်မောဟဝင်ပြီးကိလေသာဝင်ပြီးအကုသိုလ်ဖြစ်တတ်တယ်ကုသိုလ်ဟာမောဟကြောင့်ဖြစ်ခဲတယ်ဆိုပြီးမဲ့လို့လောဘဒေါသကြောင့်ဖြစ်လို့သိတာတယ်အကုသိုလ်ဆိုတာဒီလောဘဒေါသကြောင့်ဖြစ်တာသိတာတယ်လောဘဒေါသကိုပယ်ဖို့ဘာနဲ့ပယ်မလဲကုသိုလ်နဲ့ပယ်ပညာဉာဏ်သာမရှိရင်မောဟဖြစ်တာကသိတာတယ်ပညာကိုပယ်ခြင်းဘာနဲ့ပယ်မလဲဟုတ်မောဟကိုပယ်ခြင်းဘာနဲ့ပယ်မလဲပညာဉာဏ်နဲ့ပယ်အဲ့ဒါကြောင့်မို့လောဘဒေါသကတစ်ပိုင်းမောဟကတစ်ပိုင်းပယ်ဖို့အတွက်ဘာလုပ်တာလဲကုသိုလ်နဲ့ပညာနဲ့နှစ်မျိုးပုံညာနဲ့ပညာနှစ်မျိုးသဘောပေါက်လားမသိဟုတ်လားဒါမျိုးကုသိုလ်မလုပ်ဘူးလားလုပ်လားပြောတာစုံမလားအနည်းလူဘူးလားဟမ်အိမ်သားလူဘူးလားဟမ်ဟောအေးကလေးကလေးတွေလူဘူးလားအဲ့ဒါစဉ်းစားလူစရာတွေကအများကြီးဟုတ်လားကုသိုလ်တွေကလည်းအများကြီးလူတွေတခုတည်းတောင်ကုသိုလ်အများကြီးလုပ်ရမှာလေအများကြီးရှိသေးတယ်ဒါမြင်ကို့မှာဗန်မှာပတ်စံစုထားတာတော်တော်ပြည့်ပြီလားစစ်လို့မရဘူးလဲရလားရချင်းဒီလိုလုပ်လေပစ္စည်းတွေထားခဲ့အကုန်လုံးနော်တရားနေတောင်ကိုချီချင်းပြန်ကြည့်ကြလမ်းမှာကားတွေကတင်ခေါ်မလားမခေါ်ဘူးလားဟမ်ဟောလေအဲ့လိုပြန်ကြည့်ပါလားအဲ့လိုမလုံးနဲ့အစိုးကြီးကဟဲ့ကားမလာပါလာပါမလားဟဲ့ကားမထားအောင်စောရောက်တာတေးကြတယ်ဟုတ်လားဟဲ့ဒီချင်းကားလာပါမလားဟဲ့လုပ်ပါအောင်ဟဲ့ဆိုကြည်ကိုကုသိုလ်မပြည့်ခဲ့တော့စိတ်ဘာဖြစ်နေရလဲပူနေရတယ်ကို့မှာပညာမပြည့်ခဲ့တော့စိတ်ပူနေရတယ်စိတ်မပူပဲအေးချမ်းตายရအောင်ကုသိုလ်ရဲ့ပညာရဲ့ဖြည့်ဘယ်သူကဖြည့်ဖို့တိုက်တွန်းတာလဲဆိုကို့စိတ်နဲ့ကိုစိတ်နဲ့ကိုကအလိုလိုဖြစ်တာလားဆိုတော့နမောတတဘဂဝတော်အရဟတော်တမ္မတံဗုဒ္ဓတာဖះရှိခိုးလို့ဖះကြည်ညိုလို့ဖះကြည်ညိုရင်ဖះကြည်ညိုတဲ့အလုပ်လုပ်တယ်ကိုလည်းအကုန်လုံးကယုံလားတရားကြည်ညိုရင်တရားအတိုင်းအလုပ်လုပ်တယ်ကိုလည်းအကုန်လုံးကကြည်ညိုတဲ့တန်ခါကိုကြည်ညိုရင်တန်ခါကိုကြည်ညိုတဲ့အခါတန်ခါတွေဆုံးမတဲ့အတိုင်းအလုပ်လုပ်တယ်ကိုလည်းအကုန်လုံးကကြည်ညိုတယ်သဘောပေါက်လားနမောတတဟုတ်လားဆိုဘူးလားသိလားဒီလိုဟောကောင်းဓာတ်သက်သိစရာတွေမရှိဘူးလားရှိတာရှိပါလေအများကြီးရှိပါသေးတယ်နမောတတဘဂဝတ်တော်အရဟတော်တမ္မာတမ္ဗုဒ္ဓတာရဲ့အဓိပ္ပာယ်ဒီအများကြီးပါပဲဒါကြောင့်မို့တရားတော်ဆိုတာနက်နေတယ်တိမ်မွေးတယ်နူးညံ့တယ်ကြေပြန့်တယ်ဘလို့တိမ်မွေးလဲတွက်ကြည့်သမ်းဟုတ်လားစကားတစ်လုံးတစ်လုံးဟာနိဗ္ဗာန်ရောက်တယ်ဟုတ်လားမလားဖခင်အကြောင်းတစ်ခွန်းတစ်ခွန်းဟာ
နိဗ္ဗာန်ရောက်တယ်ဒီနီးမှနိဗ္ဗာန်ရောက်တယ်မလုံးနဲ့ဓမ္မခန္ဓာပေါင်း8400ဓမ္မခန္ဓာတစ်ခုတည်းနေနိဗ္ဗာန်ရောက်တယ်နိဗ္ဗာန်မျိုးစုံနိဗ္ဗာန်ရောက်ကြောင်းနီးတယ်အကျဉ်းအဖြစ်8400အကျဉ်းအဖြစ်ဟောမကုန်ပါဘူးတဲ့နမောတတဗကဝတ္တအရဟတ္တသမ္မာသမ္ဗုဒ္ဓတ္တဒီပင်လျင်နိဗ္ဗာန်မရောက်ဘူးလားရောက်တာရောက်တယ်ရောက်တယ်အဲ့ဒါကိုသဘောပေါက်ပါဖရာကြည်ညိုရင်အလုံးကကိုကြည်ညိုလေးစားတဲ့ကောင်းကျိုးချမ်းသာတွေလည်းရတယ်နိဗ္ဗာန်လည်းရောက်တယ်ဆိုတာတကယ်လက်တွေ့ကြင့်ကြည့်ပါနေကြည့်ပါဒီအသည့်ကိုသဘောပေါက်နားလေပြီးတော့ကြင့်ကြံကြိုးကုပ်အားထုတ်နိုင်သဖြင့်ကုသိုလ်ပုံညာလည်းဖြည့်ပညာဉာဏ်လည်းဖြည့်ပြီးတော့သရဏတွေဝိဇ္ဇာတွေပြည့်စုံနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း